ပိုင်နေဆုံးတာတော့ဒုတိယကားပေါ့နော်ဒုတိယမြောက်ကားပထမတော့ Jackie Hawley ဆိုတဲ့ဗီဒီယိုကားပေါ့နော်ဒုတိယအနေနဲ့ကတော့ဟိုဒီကိုစောင်းနဲ့ဆိုတဲ့ရုပ်ရှင်ကားပေါ့ဒီကားမှာကိုလွှမ်းပိုင်ရဲ့ဇက်လန်လေးလည်းဖြစ်တယ်ပြီးတော့ကိုထက်ကလည်းရိုက်တယ်ပြီးတော့ producer အနေနဲ့ကလည်း၃ယောက် share ရရိုက်ကြရဲကိုမောင်နှမရဲ့အကုန်လုံးစုစုစည်းစည်းရိုက်ကြရဲကားလေးဖြစ်တဲ့အတွက်ကုညီပေးပါဆိုပြီးတော့ပါဝင်ပြီးတော့ကုညီပေးဖြစ်ခဲ့တယ်ပြီးတော့ညီမကလည်းဒီထဲမှာအစီအရင်များရတော့မဟုတ်ဘူးအဓိကတော့ဟိုကိုလွှမ်းပိုင်ရဲ့ဟိုသူတို့ရဲ့ဟောသူတို့ကတော့အဓိကဟိုစင်မြိုင်းနဲ့ပြုတ်ဆောင်ထားတာပေါ့ကိုအဲ့လိုမျိုးလေးသတ်မှတ်ပေးထားတာနာမည် nickname တစ်ခုလေးသတ်မှတ်ပေးထားတဲ့အတွက်လည်းပျော်တာပေါ့လောက်ကပဲတင်ပေးတာပါဟိုတော်များညီမအရင်ရန်ကိုဘယ်လိုပြောမလဲစိတ်ကိုလိုလိုက်တယ်စိတ်ကိုလိုလိုက်တယ်ဆိုတော့ဒေါသထွက်ပဲချိန်လူတယောက်ကကိုယ်လုံးလိုက်ချိန်မှာကိုအရန်ဒေါသထွက်သွားချိန်မှာအဲ့ဒေါသအလေးရောက်ကိုဟိုစိတ်ကပါကိုကပါလိုက်ပြီးပြောနေရပေါ့နော်ဒေါသအရန်ထွက်တတ်တယ်ဒါပေမဲ့ခုနောက်ပိုင်းကဟိုအမေကလည်းမာထားတယ်တိခတ်ပဲရမှာဆိုကိုကတိခတ်ဟိုဘယ်လိုပြောမလဲစင်နာကောင်းကောက်ကောင်းမယ်ကိုကောင်းဆုံးလုပ်တာဒါကိုတိဖို့အများကြီးကိုဘေးနာပတ်ဝန်းကျင်ကလူတွေတိဖို့ပဲလိုတယ်ပေါ့နော်အဲ့တော့ကိုကစိတ်ကိုကောင်းမှုဆုံးပဲထားတယ်ဟုတ်တိခန့်တာကတော့ကိုကတော့ပို့ပြီးတော့ခံစားရခက်တာပေါ့နော်ညီမအများနဲ့ချို့တော်တော်လေးလက်တိခန့်ရခါကြရဝမ်းနေရလည်းရှိရယ်ကိုပြောနေကြရတဲ့သူတွေလည်းတွေ့ရယ်ဒါပေမဲ့ကိုဖြည့်ရှင်းခြင်းပေးမဲ့လည်းဟိုကိုဖြည့်ရှင်းလေရှုပ်လေဖြစ်မှာဆိုတော့ဟိုဝမ်းနေရတဲ့ကြိတ်ပြီးဝမ်းနေရတဲ့ခါမျိုးရှိရယ်ကြိတ်ပြီးခံစားရတဲ့ခါမျိုးရှိရယ်ကိုမိဘကလည်းကိုခံစားရတာလည်းမပြောပြချင်ဘူးโอ้โกดีย้วยเฉยแล้วมาโกบลูคักแค้บลูอันเนี่ยเว้ยยินสั่นရှင်สั่นอ่ะโกเดียวแท้ๆแข่งပြီးတော့အကောင်းဆုံးပဲဖြည့်ရှင်းသွားရတယ်ဟုတ်ညီမတချို့ဟိုညီမရိုက်ခဲ့ဟိုဟာเนาะဟိုမမျော်လင့်မဲနဲ့ဟိုကိုဝိုင်းတို့ဟိုကိုဝိုင်းနဲ့ရုပ်ရှင်ရိုက်ခွင့်ရတယ်တချို့တိမ်တိုက်တာကာလီလည်းပြိတက်ဟိုဟိုဘယ်လိုပြောမလဲလက်ခံနဲ့လက်ဟိုတချို့တဝက်လက်ခံရတဲ့ကားလေးလည်းဖြစ်ခဲ့တယ်အတချို့အရာတွေလည်းကောလာဟာလာနဲ့ရင်ဆိုင်ရတဲ့အားတွေလည်းအများကြီးရှိခဲ့တယ်ပြီးတော့အပေါင်းအသင်းကြောင့်ဆိတ်ရှုပ်ရတာတွေရောဟိုကိုယ်ပတ်ဝန်းကျင်ရတဲ့လူတွေကြောင့်စိတ်အနှောက်အယှက်ဖြစ်ရတာတွေရောအလုံးကိုယ်မလိုအပ်တဲ့မလိုမုန်းတီးပြီးလို့အများကြီးအများကြီးကံကောင်းခြင်းတွေရောကံဆိုးခြင်းတွေရောပျော်ရွှင်ခြင်းတွေရောဝမ်းနည်းခြင်းတွေရောအများကြီးကြုံရတဲ့နှစ်လို့ညီမသတ်မှတ်ကြတယ်ဟုတ်အကောင်းဆုံးတော့ကြိုးစားနေပါတယ်ဒီတစ်နှစ်ထက်တစ်နှစ်ပုံမကောင်းမှုလောက်လို့တော့ညီမကြိုးစားတော့မှာပါဟုတ်အာချွေချူတော့မပါဘူးညီမဒီကူလက်ရှိလုပ်နေတဲ့အနုပညာလုပ်ကိုပဲအကောင်းဆုံးကြိုးစားပြီးတော့လုပ်သွားမှာပါဟုတ်ညီမဒီတန်းမှာတော့အရင်ဆင်းအများကြီးတန်းမှာတော့မဟုတ်ဘူးပေါ့နော်ဒီဘယ်လာဆိုရက်ကောင်မလေးနေရာနေပြုတ်ဆောင်ထားပါတယ်အဲဒီမှာအာကိုလန်းပိုင်တို့ကိုတူအောင်တို့ကိုထူအောင်တို့အဓိကပေါ့နော်အဲเจ้าသားကြီးတွေเจ้าသားတွေပေါ့เจ้าသားအဲ့လိုမျိုးဟိုဇိုးရီတို့ပါတော့အဲ့လိုမျိုးလေးပေါ့နော်ညီမတို့ထွေထူးထူးတော့မဟုတ်ပါဘူးဒီတည်းကဘယ်လာဆိုရက်ကောင်မလေးဇေယုတ်ကိုပဲအာကြောက်စိုးစားပြီးတော့ပုံပေါ်ထားပါတယ်ဟုတ်အဲ့လိုမျိုးကြီးတော့ထွေထူးညီမမြိုက်ဘူးရက်ကာရိုက်တာအများကြီးကြံသေးရပေါ့နော်ဒါပေမဲ့ကိုယ်ကလန်းလာတဲ့ကာရိုက်တာပေါ်ကိုအကောင်းဆုံးစိုးစားပြီးတော့ပြုံးဆောင်သွားမှာပါဟုတ်ဘယ်လိုပြောရမလဲညီမတော့ဘယ်ဇေယုတ်မဆိုတော့ကိုကတော့အကောင်းဆုံးဖြစ်အောင်တော့စိုးစားသွားမှာပေါ့နော်ဟုတ်ပါဘူးတစ်နှစ်လုံးပေါ့တစ်နှစ်လုံးပို့တော့ထင်ရင်ဒီအနုပညာမှတ်တိုင်ပါအများရှိခဲ့တာရှိဒီနေ့လည်းဒီကြီးကပြီးတော့ဟုတ်တင်အဲ့လိုမျိုးကြီးတော့ညီမမသုံးသက်ပါဘူးညီမဒီတစ်နှစ်လုံးမှာငါစူးစမ်းဖို့နောက်နှစ်ဒီထပ်ပို့ပြီးစူးစမ်းဖို့လိုတယ်ဒီထပ်အများကြီးပို့စူးစမ်းရအောင်မယ်လို့ပဲကိုယ့်ကိုစဉ်းစားပါတယ်ဟုတ်ကိုစမ်းနောက်ကိုလည်းလာရောက်ဝန်းရံပေးကြပါဦးလို့ကိုလမ်းပိုင်ချစ်တဲ့ပြိတ္တကောကိုထက်ရဲ့နုပညာကိုအပေးနေကြတဲ့ပြိတ္တတွေရောညီမကိုချစ်သည်ဖြစ်စေဟုတ်မအားပေးသည်ဖြစ်စေလာရောက်ပြီးတော့ကိုစမ်းနဲ့လေးကိုဝန်းရံပေးကြပါလို့ညီမဒီညနေဖိတ်ခေါ်ချင်ပါတယ်ရှင့်ကျေးဇူးအများကြီးတင်ပါတယ်